ပြမှုတွေကအချားပေတံချမခင်ခံရတဲ့ပြမှုတွေနဲ့နှိုင်းရှင်ရင်ပေတံကိုအကျဉ်းချင်းကြာခံလိုက်တဲ့ကျူးလွန်တဲ့ပြမှုတွေဖြစ်တယ်